ဘာစီယိုနာအသင်းရဲ့တိုက်စစ်မှုမက်ဆီကဥရောပရှင်ဖနက်စုကိုစံချိန်တင်6ချိန်မြောက်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါဗျ။2018-19ရာသီဥရောပရှင်ဖနက်စုအတွက်မက်ဆီက PSG အသင်းရဲ့တိုက်စစ်မှုဘာပေနဲ့အဓိကရှင်ပြိုင်ခဲ့ရပါဗျ။မက်ဆီက2018-19ရာသီလာလီဂါပြိုင်ပွဲမှာ36ဂိုးသွင်းယူနိုင်ခဲ့ပြီးလာလီဂါပြိုင်ပွဲကဘာပေပါဝင်ကစားတဲ့ပြင်သစ်လီဂူထက်အရင်ပြီးဆုံးသွားခဲ့လို့32ဂိုးသွင်းယူထားသူဘာပေကပြင်သစ်လီဂူနောက်ဆုံးပွဲစဉ်မှာ5ဂိုးသွင်းပြီးမက်ဆီကိုကျော်ဖြတ်နိုင်မလားဆိုပြီးစောင့်ကြည့်ခဲ့ရပါဗျ။ဒါပေမဲ့ပါပေကရန်သင်းနဲ့ကစားခဲ့တဲ့ပြင်သစ်လီဂူနောက်ဆုံးပွဲမှာတကူးသာသွင်းယူနိုင်ခဲ့လို့သွင်းကို33ဂိုးနဲ့အဆုံးသတ်ခဲ့ရပြီးမက်ဆီကဥရောပရှင်ဖနက်စုကိုစံချိန်တင်6ချိန်မြောက်ဆုတ်ခွာနိုင်ခဲ့တာဖြစ်ပါတယ်။မက်ဆီကဥရောပရှင်ဖနက်စုကို2016-19 2018-19ရာသီ3ရာသီစနဲ့2009-2010 2011-2012 2012-2013ရာသီမှာဆုတ်ခွာနိုင်ခဲ့တာဖြစ်ပါတယ်။မက်ဆီရဲ့မဟာဗျာမက်ဆီယန်တို့ကတော့ဥရောပရှင်ဖနက်စုကို4ချိန်တိုင်းဆုတ်ခွာထားပြီးဥရောပရှင်ဖနက်စုဒုတိယအများဆုံးရရှိထားသူဖြစ်မှတ်တမ်းဝင်နေပါတယ်။ဥရောပရွှေဘိနက်စုတမိုင်းတစ်ချောင်းမှာဘာစီလိုနာအသင်းကိုစားပြုကစားသမား3ဦးရှိခဲ့ပြီးဥရောပရွှေဘိနက်စု6ချိန်ရယူထားနိုင်ခဲ့ကအများဆုံးဖြစ်မှတ်တမ်းဝင်နေပါတယ်။ဒါပြင်ပြီးခဲ့တဲ့7နှစ်အတွင်းမှာဥရောပရွှေဘိနက်စုကိုလာလီဂါပြိုင်ပွဲကကစားသမားတွေ10ချိန်အထိရရှိထားတယ်လို့သိရပါတယ်။လာလီဂါပြိုင်ပွဲပြင်ပကလည်းဥရောပရွှေဘိနက်စုကိုတအူးရရှိထားသူကစီယိုရိုဖြစ်ပြီး2008ရာသီမှာမန်ချက်စတာယူနိုက်တက်အသင်းတို့အတွင်းကို32ဂိုးသွင်းယူကရယူပေးခဲ့တာဖြစ်ပါတယ်။2013-2014ရာသီရဲ့ဥရောပရွှေဖနက်စုကိုတော့လီဗာပူးအသင်းတိုက်စစ်မှုဆွာရနဲ့ရီယယ်တိုက်စစ်မှုစီယော်ဒိုတို့ပူးတွေ့ရရှိခဲ့တာပဲဖြစ်ပါတယ်။လက်ရှိမှာတော့စီးရီးယားပြိုင်ပွဲမပြီးဆုံးသေးလို့အတွင်းကို26ဂိုးသွင်းယူထားတဲ့ဆန်ဒိုရီယာအသင်းရဲ့တိုက်စစ်မှုကွာဂရီယဲလာကဥရောပရွှေဖနက်စုကိုအသင်းချာနီးယားမျောလင်းခွင့်ရှိနေသေးပေမဲ့10ဂိုးနဲ့အထက်သွင်းယူရမှာဖြစ်လို့မဖြစ်နိုင်တဲ့အနေအထားမျိုးလို့ဆိုနိုင်ပြီးစပိန်မီဒီယာတွေကတော့ဥရောပရွှေဖနက်စုကိုမက်ဆီဆုတ်ခွာနိုင်ခဲ့ပြီလို့ဖော်ပြနေပါတယ်။